အားလုံးမင်္ဂလာပါပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ဖတ်ပြခြင်းတဲ့စာလေးကတော့ကိုစီသူရေးထားတဲ့ကျွန်တော်နဲ့ဘာသာတရားဆက်တဲ့စာပိုက်လေးကိုဖတ်ပြခြင်းပါတယ်အားလုံးပဲသဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်ဟုတ်ကဲ့မြန်မြန်ပဲစလိုက်ကြရအောင်ပါကျွန်တော်နဲ့ဘာသာတရားယုံကြည်မှုဆိုတာကလေလွဲမားနေတဲ့အခါဥပါဒဏ်တို့အမိပြောင်းသွားတယ်လွဲမားစွာယုံကြည်မှုပေါ့လေကျွန်တော်ငယ်ရေကမိဘကိုခံပြောရင်မူကျူးပြစ်ခံရတယ်ဆိုတာကိုတကယ်ယုံတယ်လေတရားနှလုံးသားဘာကိုမဆိုယုံလိုက်ဖို့အစင်းတင်မယ်တရက်မှာလေးနှစ်သားကျွန်တော်ဟာမိမိကိုခံပြောမိတော့မိမိကနင့်ကိုမူကျိုးပစ်လိမ့်မယ်တဲ့ကျွန်တော်အယမ်းတုံလို့သွားတယ်နောက်ပြီးကျွန်တော်ဒီနေ့တည်မယ်လို့တတိကျယုံကြည်သွားတယ်ပြောခံလိုက်ရတဲ့အချိန်ကမနေ့9နာရီလောက်ကျွန်တော်တဏီကုန်ငြိမ်သက်သွားတယ်ထမင်းလည်းမစားတော့ဘူးမင်းမျိုးမှဆိုလို့မြေပေါ်လည်းမနှင်းရခဲ့ဘူးတေကိုတေမှမလို့တတိကျယုံကြည်သားတယ်ကျွန်တော်မငိုခဲ့ဘူးငိုဖို့ကိုအားအင်မချစ်လောက်အောင်ကျွန်တော်အားအင်မဲသွားတယ်မိမိကိုယ်တိုင်ကျွန်တော်ဘာဖြစ်နေလဲဆိုတာသဘောပေါက်ပုံမရဘူး။ဒေဖို့စောင့်နေရင်းနဲ့ညရောက်လာတဲ့အခါမူမှန်နဲ့ကျွန်တော်ကိုမိမိကမေးတယ်။ကျွန်တော်မျက်ရည်ဝဲခြင်းရင်ဖွင့်တော့မှတကယ်မဟုတ်ပါဘူးတားရဲ့လို့ဖြေသိပ်ပေးကြတယ်။ဒါပေမဲ့အချိန်တစ်ခုအထိအသက်အရွယ်တစ်ခုအထိမိုးချိန်တန်ကိုကျွန်တော်ကြောက်ခဲ့တယ်။လက်စည်းကိုမြင်ပြီးရင်မင်းမတည်တော့ဘူး။အလင်းကအတန်တက်မြန်နေဆိုတဲ့အကြောင်းကိုတည်တော့မှကျွန်တော်အကြောက်တရားတွေလျှော့သွားတာ။ကျွန်တော်တို့ငယ်ရေကဘာသာရေးကိုတော်တော်စိတ်ဝင်စားခဲ့တယ်ဘုဒ္ဓတတက်စိတ်ဝင်စားတာမျိုးပါ7နှစ်12နှစ်13နှစ်ရောက်လာတဲ့အခါမှာတွေးခေါ်တက်လာပြီးစာတကဝတ္ထုတွေဖတ်ပြီးမိကွန်းပြန်ထုတ်ကျင်လာတယ်နောက်ပြီးဘသူမှစွမ်းဥကတ်မရဘူးဆိုတဲ့စွမ်းဥပုံညာရှင်စီတီတော်အကြောင်းရင်းပြင်းတော်ပေါ်အရေးမကြဘူးဆိုတဲ့ရွှေကြီးကုံအကြောင်းကျွန်တော်သိကျင်လာတယ်လက်ရှိအချိန်မှာတော့စွမ်းဥပုံညာရှင်စီတီမှာညလုံးပေါင်းထိုင်ဆောက်ပြီးကင်မရာနဲ့မှတ်တမ်းတင်ရင်တကယ်ဟုတ်မဟုတ်ကိုပေါ့လေရွှေကြီးကုံမှာတော့အရေးရှိနေမှန်းတွေ့ရှိထားပြီးသားပါဖះအရန်ချီကိုပြီးစိတ်ပုတ်တော့အတင်းပြော့တတ်တော့မနာလိုတတ်တော့အတော်ကြီးတွေကိုအံ့ဩတက်လာတယ်။အသက်20ကနေ25နှစ်အထိကာလကတော့ဘာသာရေးစာပြီးကလို့ရင်ကျန်စာပြီးအလုံးအကျိုးမရှိဘူးလို့တွေးမိတဲ့အထိအစွန်းရောက်ခဲ့တဲ့အရွယ်။အသက်26ကျော်ကျော် Facebook စတုံးတော့ဖះပေါင်းစုံကိုပတ်စဲနေတဲ့ဘာသာမဲတွေနဲ့ဂျုံရတယ်လို့ဘာသာမဲတွေကိုပြန်စဲနေတဲ့ဗုဒ္ဓဘာသာဝင်ဆိုသူတွေနဲ့လည်းဂျုံရတယ်။အတွေ့အကြုံစပွင့်လင်းတဲ့အရွယ်ပါ။ကျွန်တော်ကိုကျွန်တော်ပြန်တွေ့လာတယ်ဗုဒ္ဓဘာသာဟာအမှန်ဆုံးဘာသာမို့ကျွန်တော်ရွေးချယ်ထားတာမဟုတ်ဘူးလို့ကျွန်တော်ကိုကျွန်တော်ပြန်ဝန်ခံမိတယ်မိဘကဗုဒ္ဓဘာသာမလို့ကျွန်တော်ဗုဒ္ဓဘာသာဖြစ်လာတယ်နှီးစားရာကိုရွေးချယ်ခဲ့ခြင်းဖြစ်ပါတယ်ဒီတော့ဘာသာခြားတွေအပေါ်ကျွန်တော်နားလည်မှုရှိလာတယ်ကျွန်တော်မိဘသားအစ္စလမ်ဘာသာဝင်တူဆိုရင်ကျွန်တော်လည်းမွတ်စလင်ဖြစ်နေမှာပဲအဲ့ဒီနောက်ကျွန်တော်ထွေးပွေထားတဲ့ဗုဒ္ဓဘာသာကိုကျွန်တော်လွတ်ချပြီးတေချာပြန်ကြည့်တယ်ငယ်စဉ်ကစင်ကြင်မှုနဲ့မဟုတ်ပဲယုံကြည်မှုတက်တက်နဲ့ထွေးပွေထားတဲ့ဘာသာတရားကိုကျွန်တော်လွတ်ချလိုက်ပြီးဘေးအမြင်နဲ့တရားပြန်ကြည့်တယ်။ဝိပဿနာစစ်လေးတစ်ခုကိုကင်ဆောင်ထားပြီးတစ်ခုချင်းစီပြန်ကောက်တယ်။လုံးဝမကြိုက်တာတွေလွန်ပစ်လိုက်တယ်။မစမ်းစစ်ဖြစ်သေးတာတွေကိုဘေးပုံထားတယ်။ပြန်မကောက်သေးဘူး၊လွန်မပစ်သေးဘူး။အရင်ကြိုက်တဲ့အရာတွေကိုနှလုံးသားထဲထိဆွဲယူပစ်လိုက်တယ်။ကျွန်တော်စယူလိုက်တဲ့အရာကအတ္တဟိအတ္တနောနာတောမိမိကိုယ်သာကူးကွယ်ရ။ကျွန်တော်ကိုကျွန်တော်အတာဝန်ယူရမယ်။ဘသူမပြုမိမိမျိုးဘယ်ဆိုင်ရင်စားစရာရှာမယ်စူတောင်းမနေဘူးဆိုင်ကယ်စီးရင်တတိနဲ့စီးမယ်မျက်စိမိတ်ပြီးဖျားကိုအာရုံမပြုတ်ဘူးကိုကိုကိုပဲတာဝန်ယူရမယ်အနတ္တဟာတဘာဝတဲ့အစိုးမရခြင်းကတဘာဝပဲဘယ်အရာမှမတူဆန်ဘူးဖြစ်တန်ဆွမ်းရှိလို့ဖြစ်နေတာကြီးပဲဖြစ်လိရှိတာနဲ့ဖြစ်ခဲတာတော့ကွာမယ်ကိုကကောင်းနေရင်လည်းအထင်သေးခံရတာအထင်လွဲခံရတာဟာတဘာဝထက်ကတဘာဝပဲသူတို့ကိုပြန်နာလေပြီးမယ်ကြိုးစားနေရင်လည်းမအောင်မြင်ဘူးရှောက်နေရင်လည်းမရောက်ဘူးလောကရဲ့အနတ္တလက္ခဏာနဲ့အနတ္တတဘာဝကိုသဘောပေါက်လာတဲ့အခါဘယ်ရလက်ကိုမဆိုလက်ခံနိုင်အောင်ခံနိုင်ရည်ရှိအောင်ကြိုးစားလာတယ်ပြီးရင်ရင်ဆိုင်ရဲဖို့ကြိုးစားမယ်ဆိုင်းပွဲအောင်ဖို့ရည်ရည်မရှိဘူးနတ်မကြော်ဘူးဖျားဝတ်ပြုတ်ရင်တောင်းမရွေးဘူးကုသိုလ်ရခြင်းလို့ဝတ်မပြုတ်ဘူးကျေးဇူးတည်ခြင်းလေးစားခြင်းမှန်ချခြင်းတွေနဲ့ဖျားကိုအယုဒီပြုတ်အောင်တက်တက်ပဲဖျားကိုတိတိလူဖို့တဲ့တက်ရှိယဟန်ကိုစွန့်ကပ်ဖို့ကိုတရားတယ်ဆွမ်းကတဲ့ဆိုတာလေယဟန်ကိုအာဟာရမြတ်သားစေခြင်းတဲ့ရည်ရွယ်ချက်နဲ့ပဲဘာအကျိုးမှမမျောဘူး။ဥစ္စာပေါ်ဖို့ဒါနမပြုဘူး။ရုပ်ချောဖို့ပန်းမကပ်ဘူး။ယာထုတက်ဖို့ဂ ौरव မပြုဘူး။ပတ်စံလိုခြင်းအလုပ်လုပ်မယ်။ရုပ်ရည်တင်းတယ်ဖို့ဆိုရင်အနည်းအထိုင်ဆင်ကျင်မယ်။ပုံမြင့်တဲ့ဘဝရောက်ဖို့ပုံများတဲ့ဝိရိယတွေကိုယ်နဲ့ဆိုင်တဲ့တွေးခေါ်မှုတွေနဲ့ကြိုးစားမယ်။နောင်ဘဝအကြောင်းမတွေးဘူး။စိုးမရတဲ့ကံကိုကြိုပြီးမကြံစီဘူး။
ဧကောဓမ္မောတခုတည်းသောတရားအပမဒိနတမ္ပါဒိဋ္ဌတတိတရားကိုအားထားမည်ဒေါသတွေထွက်နေရင်လောဘတွေတက်နေရင်အိတ်တာမစ္စရိယအဘိဇာတွေပွားနေရင်တိတရားနဲ့ယက်တန်းရင်စင်ကျင်တုံတရားနဲ့ပြန်ကြည့်မယ်ကိုကိုကိုပြန်ရှုနေမိတဲ့ဒီမီးတွေကိုကိုတိုင်းပဲငြိမ့်တတ်မယ်ကိုကိုကိုဗုဒ္ဓဘာသာဝင်ရဲ့လို့တတ်မှတ်ထားတာမျိုးမဟုတ်တော့ပဲဗုဒ္ဓအယူဝါဒကိုမြင့်တက်သူလို့သာတတိလျှော့ယုံကြည်လိုက်တယ်တတ်မှတ်လိုက်တယ်ဗုဒ္ဓဘာသာကိုမကောင်းဘူးလို့လာပြောလဲစိတ်ထဲမနာကျင်တော့ဘူးလူကျင့်ဝတ်အရာလဲအခြားဘာသာကိုလည်းထိပါမယ်စကားလုံးဝမပြောတော့ဘူးမျက်ပြည့်ရှိခြင်းမရှိခြင်းကိုထဲ့မတွေးဖြစ်အောင်နေတယ်မตาရမိအောင်နေတယ်ငရေရှိခြင်းမရှိခြင်းကိုလည်းထဲ့မတွေးဖြစ်အောင်နေတယ်မကြောက်မိဖို့လည်းကြိုးစားတယ်စိတ်ကိုပစ္စောပ္ပန်မှာပဲထားဖို့ကြိုးစားတယ်ဖြစ်ပြီးခဲ့တာတွေပြန်မပူဆွေးမိအောင်ကြိုးစားတယ်မဖြစ်သေးတာတွေကိုတွေးမပူမိအောင်ကြိုးစားနေထိုင်တယ်တိဇာ၄ပါးကိုနားလေခြင်းလို့လေးလာတယ်မက်ကင်၈ပါးကိုသဘောပေါက်တဲ့အထိစင်ကျင်တွေးတော့တယ်တိဇာတိတ်မြားနေတဲ့ဒီဘာသာမှာတိနိုင်တဲ့ပမာဏကိုပဲရှင်းလင်းစွာမြင်ဖို့လေးလာတယ်တွေးခေါ်ကြည့်တယ်အနည်းဆုံးစိတ်ကောင်းရှိတဲ့လူတစ်ယောက်အဖြစ်နေထိုင်ဖို့ရည်ရွယ်တယ်တွေးခေါ်ရှိတဲ့လူတစ်ယောက်ဖြစ်ဖို့ကြိုးစားတယ်စိတ်ကောင်းမှမထားနိုင်သေးပေအရိယာဖြစ်ဖို့စိုးစင်းမြစိတ်ကူးမမြင်ဘူးပုံခန်းနဲ့လည်းမမြောက်ဘူးငရဲခန်းနဲ့လည်းမချောက်ဘူးကျွန်တော်ကလည်းကျွန်တော်ပြန်တတိပေးတယ်ဒီစားဟာကျွန်တော်တယောက်တည်းရဲ့ခံယူချက်သာဖြစ်ပါလေတဲ့ဟုတ်ကဲ့ပါရည်တွင်ပြီးပါခင်ဗျာတကုကုရတော့မယ်လို့မျှော်လင့်ပါတယ်အလုံးပဲစိတ်ချမ်းသာခြင်းကိုယ်ရေးချမ်းသာခြင်းနဲ့ပြည့်စုံနေကြပါစေနောက်ဗီဒီယိုကပြန်လည်ဆုံတွေ့ကြအောင်ပါ